มิงลาบะดีคาก็တော့ทวีๆเล่นกันบ่เนาะตะไนหลอกถ่ายภิโรสาเยบีๆดาหมอมพิวเตอร์จิบีๆဆိုချင်းเบน่ามางามนี้หลอกถ่ายภิโรมากูเลือกชาปูโลบาเดไอ้หลุชาได้ปုံสันนี้อูปะบาเมบ่ามาไม่แค่บาวูปะคงปะวินยินเนี่ยเอ่อ6รอบป้ายปะวินยินนี่อูเล่นกันแล้วกูဖြစ်တယ်အဲ့တော့အရင်ဆုံးကတော့လက်ကပကုန်းเนี่ยကိုလွှဲကြည့်ပါမယ်ရှေ့ကိုလွှဲမယ်1ပြီးလို့ရှိရင်ဘေးကိုပြန်လွှဲမယ်2ပြီးရင်အပေါ်ကိုလွှဲမယ
Na, chow, kune, she. She, kun, chow, na. Li, tong, gan, ya. As a legion, Paco Nadi Yodabame, Bobby Nadi Yodame, Pulusin, Albany Yon resolution, Kuni Kum, Piani Dogramadia Bokaimame, Kongena Banikainame, Tekama, Chirau Bango, Yodwang, Chibali Tabujo, Nasakan of Downham, T, Ne, Tong, Linga, Pianchabame, Piantame, T, Ne, Tong, Linga, Pianchame, Pulusin, Karo, Kanaseluba, Pideka Jaro, Chibiao Tambujo, Penang Tauba. ဖနောင်းထောက်ပြီးတော့ဖန်ဟုတ်ဖနောင်းထောက်မယ်အဲဟုတ်တယ်အဲ့ဒီ50ခန်းတောင်းမယ်1 2 3 4 5ပြန်ချမယ်ဖနောင်း၄ထောက်မယ်1 2 3 4 5ပြန်ချမယ်အဲ့ဒါအခါ20လောက်ပါမယ်နော်ပြီးလို့ရှိရင်ဒူးကွေးပြီးတော့ခြေတစ်ပေါင်ရိုးရမှာပေါ့နော်တစ်ဖက်ကိုထောက်ထားမယ်တစ်ဖက်ကိုနောက်ကိုပြစ်မယ်နောက်ကိုနည်းလေးစန့်ထုတ်လို့ရရင်စန့်ထုတ်ကြည့်ပါဦးဟုတ်ပြီ1 2 3 4 5ပြန်ချမယ်ပြီးလို့
2 3 4 5ပြန်ချမယ်ပြီးပြန်ကွေးမယ်ဒီ2 3 4 5ပြန်ချမယ်အဲ့တော့အခါ20လောက်ပါမယ်ပြီးလို့ရှိရင်တဝက်ထိုင်နေခေါ်တာပေါ့နော်အဲ့တော့ squatting လုပ်တယ်လည်းပြောပါတယ်အဲ့တော့ဒူးလေးနှစ်ဖက်ကိုကွေးပြီးတော့ထပ်ပြီးတော့ထိုင်ပါအောင်နည်းလေးထိုင်ပါအောင်တဝက်ဟုတ်တယ်လိုင်းလဲမသွားအောင်ခုံနဲ့ထင်းနေတဲ့ပုံပါ1 2 3 4 5ဆိုပြန်ထပါမယ်ပြီးလို့ရှိရင်ပြန်ထိုင်ပါမယ်1 2 3 4 5ပြန်ထပါမယ်နော်အဲ့ဒီလေ့ကျင့်ခန်းလေးတွေလုပ်ပေးမယ်ဆိုရင်5စက္ကန့်5မိနစ်လောက်ပဲကြာပါတယ်အဲ့တော့ထိုင်ပြီးတော့တနာရီထိုင်လှုပ်လှုပ်ပြီးတိုင်း5မိနစ်5မိနစ်ထွက်ပြီးတော့လှုပ်လှုပ်မယ်ဆိုရင် exercise is medicine ပေါ့နော်အဲ့ဒါကျမှဖြစ်ပါတယ်ကျမ်းပါ